လာပါရှင်လွတ်လပ်တဲ့အာရှတဲ့ RFA ရဲ့စကန်ဝိုင်းစီစဉ်ကိုစတင်ပါတော့မယ်ဒီတစ်ပတ်စီစဉ်မှာပြီးခဲ့တဲ့လအစောပိုင်းကထွက်ပေါ်လာခဲ့တဲ့ဒီမြမငင်းချမ်းရေးအတွက်တရုတ်ကဂျောင်းဝင်ဆစ်ဆက်ကူညီပေးဖို့ဆိုပြီးတော့ကိုကန့်တက်မရော MNDAA ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ကျမတို့ MNDAA ကဒီစာအုပ်ဘာကြောင့်ထုတ်ပြန်တယ်ဒီနောက်ွယ်မှာဘာရှိနိုင်တယ်လဲပေါ့နော်အဲကျမတို့ဆွေးနွေးချမှာဖြစ်ပါတယ်ဒီဆွေးနွေးပွဲကိုကျမဖိတ်ခေါ်ထားတဲ့သူတွေကတော့နိုင်ငံရေးလေ့လာသူဒေါက်တာဆိုင်ကြည်စင်ဆိုတရုတ်မြန်မာအရေးလေ့လာသူဒေါက်တာလှကျော်စောနဲ့ဒီဘဂတကျောင်းသားခေါင်းဆောင်ဟောင်းဖြစ်တဲ့ကိုမင်းသွေးတစ်တို့ပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဒီကိုကန့်တက်မရော MNDAA က၄ရက်နေ့ကဒီနေ့ဆွဲနေပေါ့လေကြေညာချက်တစ်ဆောင်ထုတ်ပြန်ပါတယ်အဲ့ဒီမှာ MNDAA အနေနဲ့ဒီစစ်မှန်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးဆိုတဲ့နိုင်ငံရေးယက်တီချက်ကိုလုံးဝပြောင်းလဲမှာမဟုတ်ဘူးနိုင်ငံတော်ကနေခွဲထွက်တာလည်းလုံးဝမဟုတ်ဘူးလို့ပြောသွားတာတွေ့တယ်လို့ဒီစစ်ရေးနိုင်ငံရေးအရာ NUG နဲ့ပူးပေါင်းဆောင်ရွက်တာလည်းလုံးဝမဟုတ်ဘူးလို့လည်းပြောတာတွေ့ရပါတယ်။နောက်တစ်ချက်အနေနဲ့လည်းဒီနိုင်ငံရဲ့ဒီငြိမ်းချမ်းရေးအတွက်ကိုတရုတ်အနေနဲ့ဂျာဝင်ဆစ်ဆက်ကူညီပေးဖို့ဆိုပြီးတော့ပြောသွားတာလည်းတွေ့ပါတယ်ရှင်။ဆိုတော့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့အရင်ဆုံးဟိုအမြင်လေးတွေသိချင်ပါတယ်။ဆရာမဒေါက်တာလှကျော်စောရဲ့အမြင်လေးသိပါရစေရှင်။ဟုတ်ကဲ့ဟိုဒီပထမအဦးဆုံးကျွန်မပြောချင်တာကဒီ MNDA ဟာကျွန်မတို့ຫນွေဦးတော်ထိုင်ရေးအတွက်ကျေးဇူးတော်တော်ကြီးပါတယ်เนาะအဲတက်တုံညာနှစ်ခွန်ဒီဟိုဒီဆက်စင်ရေးကိုသူ UCB လောက်ခဲ့တဲ့အခါမှာအဲသူတို့အဖွဲ့ဟာဟိုကြံတဲ့ဗမာပြည်တွင်းကအဲຫນွေဦးတော်ထိုင်ရေးတို့ PDF တို့မှာပါဝင်ထားတယ်เนาะကျွန်မတို့ share PLA တို့ဘာလို့ကပါတယ်အားလုံးကသူကပါဝင်ပြီးတော့အဲဟိုတိုက်ပွဲဝင်ထားတာဖြစ်တာเนาะအဲ့ဒီတိုက်ပွဲမှာသူကအဲလောက်ကင်နဲ့တိတ်နိုင်တယ်ဟိုဗမာစစ်တပ်ကမကြုံစဘူးပေါ့နော်စစ်ဘိုလ်ချုပ်6ရောက်တော့မိတာရောလက်နှစ်တရောဘာတွေရောမိတာဒီတစ်တုံညာနှစ်ခုပထမဆိုင်းရဲ့အဲဏိကုံးချုပ်ချက်ကဗမာပြည်သူတွေအတွက်အင်မတန်ကောင်းတဲ့ဏိကုံးချုပ်ချက်ရထားတယ်အဲ့ဒါဘာလဲဆိုတော့အာရှမှာတော်တော်နာမည်ကြီးတဲ့ဒီစစ်ဒီစစ်ကောင်စီပေါ့နော်ဒီဗမာစစ်တပ်ကိုဟန်ချက်ညီညီနဲ့เนาะကျမတို့တိုင်းရင်းသားအဖွဲ့တွေရောအနွေဦးတော်နိုင်ရေးကပေါ်လာတဲ့ဒီခုနှစ်နေရောအကုန်ပူးပေါင်းပြီးတိုက်ရင်ဒီစစ်တပ်ကိုနိုင်နိုင်နေဆိုတဲ့အတွေးခေါ်ချပေးလိုက်တာဖြစ်တယ်เนาะအဲ့ဒီအတွေ့အဲတိုင်းရင်းသားအဖွဲ့တွေပဲဖြစ်ဖြစ်ဘယ်ရပဲဖြစ်ဖြစ်အကုန်လုံးစုပေါင်းပြီးဟန်ချက်ညီညီတိုက်ရင်ရနိုင်နေဆိုတဲ့ယုံကြည်ချက်เนาะပြည်သူလူထုကြားမှာအင်မတန်ကောင်းတဲ့ကြက်ကိုရိုက်ခတ်စေခဲ့တာဖြစ်တယ်။ဒီအတွက် MNDA ကိုကျမတို့ကျေးဇူးတင်သင့်ပါတယ်နော်တိတ်ချက်ကအဲ့တော့နှိမ့်ချက်ကတော့ဟိုက NUG နဲ့မပေါင်းပါဘူးဟလာနိုင်ငံရေးရလည်းမပေါင်းဘူးစီးရေးရလည်းမပေါင်းပါဘူးဆိုသူ့ရဲ့နေရာအနေထားကိုကျမတို့ကြည့်ဖို့လိုတယ်နော်။သူကတရုတ်ပြည်ကိုကြောပေးပြီးနေရရှာတာဗျ။သူ့ဒေသရဲ့နော်စီးရေးနိုင်ငံရေးစီးပွားရေးအားလုံးကတရုတ်ကိုမှီခိုးနေရတာဖြစ်တယ်။အဲ့တော့တရုတ်ပြည်ကတစုံတရာဖိအားပေးခဲ့ရင်သို့မဟုတ်တရုတ်ပြည်ကအဲဖိအားမပေးတောင်မှเนาะတရုတ်ရဲ့ policy တွေနဲ့ပတ်သက်လာရင်ဟိုတလုံးလုံးကလည်း AR ကိုအောင်ဇော်နဲ့ဟိုဗိုလ်ချုပ်ထွန်းမြတ်နိုင်နဲ့ AA နဲ့လုတ်တဲ့ဟိုဘာလဲ interview မှာဗိုလ်ချုပ်ထွန်းမြတ်နိုင်ပြောသွားတဲ့စကားတခွန်းရှိတယ်ကျွန်တော်တို့ကတရုတ်ရဲ့ policy တွေနဲ့ပြိပက္ခဖြစ်လို့တော့မဖြစ်ဘူးသူတို့ရဲ့ policy ကိုသဟာစာတာမဖြစ်ရင်တောင်မှကျွန်တော်တို့ကတော့ပฏิပက္ခဖြစ်လို့မဖြစ်ဘူးဆိုတာဒါကျမတို့မှီခိုးသူတွေရဲ့ဒုက္ခဗျကိုချီတော့ကိုမရနိုင်တာအားလုံးကို MNDA ပဲဖြစ်ဖြစ်ဘာဖြစ်အဲ့ဒါတွေအားလုံးရဲ့အရင်းခံကကျမတို့ဗမာပြည်ကြီးစီးလုံးညီညွတ်မှုပျို껙ပြီးတော့နော် fail state ဖြစ်တော့မတက်ဖြစ်နေရအစိတ်စိတ်အမွှာမွှာ껙နေရတဲ့အတွက်လူအပါလေလူမလေးခွေးမခန့်ပေါ့ဗျာဟိုလူကပြောကျင်လို့ပြောလိုက်ဒီလူကပြောကျင်လို့ပြောလိုက်ခန်းနေရတာရဲ့အကျိုးဆက်ဒီဟိုတော့က TNL ကိုပေးတဲ့ရွှေလီရစာဆိုတော့เนาะအဲတာမန်တာခရိုင်ကအရာရှိလေးတွေပေးတဲ့စာပဲတော်တော်ရိုင်းရိုင်းကားကားကိုရေးထားတာအဲ့လိုစော်ကားရဲတာကျမတို့ပြည်သူတွေအဲကျမတို့ပြည်ကကိုကိုကိုစီးလုံးညီညွတ်ပြီးတော့ကောင်းကောင်းမရက်နိုင်လို့ဖြစ်တယ်။အဲ့ဒါတွေအားလုံးရဲ့ညီကုန်းချုပ်ချက်ကဒီစစ်အာဏာရှင်စစ်ရှိနေတွေကျမတို့အဲ့လိုပဲဟိုလူမျက်နှာလောက်ကဒီလူမျက်နှာလောက်ကဘုကျောင်းအောင်ဆန်ပြောခဲ့ဘူးတလို့ပဲဟိုလူလာရင်မျက်နှာချို့သွေးရဒီလူလာမျက်ဒါမျိုးတွေဖြစ်နေမှာပဲ။ဒါမဲ့ကျမတို့ကမှီခိုးနေရတာဗျာနော်။အဲ့တော့တရုတ်ပြည်ဆိုတာကကျမတို့က
ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအင်းနီနာချင်းအင်အားကြီးနိုင်ငံသူကလည်းသူ့ရဲ့ပေါ်လစီရကဘာပေါ်လစီမဟာဗျူဟာတွေအဲ့ရသူပြောမှာပဲသူလုပ်မှာပဲအဲ့တော့ဒါတွေနဲ့ကျမတို့ကပြိပတ်ဖမဖြစ်အောင်နေပြီးတော့ကျမတို့ကိုလန်းကိုရှာဖို့ပဲလုပ်ကိုအလုပ်ကိုဆက်လုပ်ကြပို့ပါပဲဟုတ်ကဲ့ပါဟုတ်ကဲ့ဆရာဒေါက်တာဆိုင်းကြည်စင်ဆိုရဲ့အမြင်လေးသိချင်ပါတယ်ရှင်ဆရာကရောဒီ MNDAA ရဲ့ဒီထုတ်ပြန်ချက်ပေါ်မှာဘယ်လိုများမြင်ပါလဲဟုတ်သူ MNDAA ရဲ့ထုတ်ပြန်ချက်ကဒါဟိုခုနဆရာမလှကြော်စောပြောသွားတယ်လို့ပဲတရုံရဲ့လွှမ်းမိုးမှုပါတယ်ဆိုတာတော့ငင်းလို့မရဘူးเนาะကျွန်တော်တို့အရှိမာတို့ကလည်းညီနောင်မာမိတ်သူတို့သုံးဖွဲ့ပေါင်းပြီးတော့ဒီတရုတ်ရဲ့ဥဆောင်မှုနဲ့ငင်းချင်းဖို့ဆောင်တာလက်ခံပါမယ်ဆိုတဲ့ဟာမျိုးတခါထုတ်ထားပြီဒါကတရုတ်ရဲ့လွှမ်းမိုးမှုအနည်းငယ်များရှိနေတယ်ဆိုတဲ့ဟာနောက်ဆရာမပြောသွားတယ်လို့ပဲနေနေချင်းထိဆက်နေတဲ့အတွက်ကြောင့်မလို့ရှေးကြာနေတဲ့တော်လှန်ရေးတစ်ခုအာဆက်ပြီးတော့ရှင်းတန်းနေဖို့အတွက်ကျွန်တော်တို့မှီခိုရတဲ့ကိစ္စတွေရှိတယ်လက်နက်ခဲရမီကြည့်ကြောက်ပေါ့နော်အရာရောနောက်တခြားအရင်မြက်ပိုင်းဆိုင်ရာသူတို့စုဆောင်ဖို့လိုအပ်ချက်တွေအရာရောသူတို့စုဆောင်နေရတာရှိတယ်အဲဒါပေမဲ့ဒီပိုင်းမှာတော့ကျွန်တော်တို့ကစဉ်းစားရမှာကျွန်တော်တို့အခုလက်ရှိရှိလာတဲ့ဒေါ်လာရေးကာလပေါ့အာနာသိမ်းပြီးတော့ဒေါ်လာရေးကာလ3နှစ်ရောက်သွားတဲ့အချိန်မှာကျွန်တော်တို့မြန်မာစကားပြောတဲ့လူအများစုကကျွန်တော်တို့လမ်းများအားလုံးနေပြီးတော့စီတို့ပေါ့နော်ကျွန်တော်တို့အားလုံးတပ်ပေါင်းစုကြီးတစ်ခုအဖြစ်ကျွန်တော်တို့ကလှုပ်ရှားတယ်ဆိုတဲ့ယူဆချက်နဲ့ကျွန်တော်တို့ကပြောနေဆိုနေကြတဲ့ဟာတွေရှိတယ်။တကယ့်မြေပြင်အခြေအနေမှာခါကြတော့အဲ့လိုဟိုအိုးအရင်ကလေးကပေါ့နော်အာနာမသိန်းခင်ကလေးကတော်လည်ရေးအစုဖွဲ့မှုဖွဲ့ခဲ့တယ်လက်နဲ့ကင်တပ်ဖွဲ့တွေဖွဲ့ခဲ့တယ်အစုဖွဲ့တွေတော်တော်များများရဲ့စဉ်းစားမှုစိုးရိမ်မှုကလည်းကျွန်တော်တို့တပိုင်းတစိတ်တတိအသားရှိတယ်ဆိုတာတွေ့ရတယ်ဆိုတော့အဲ့ဒီမှာမှာထပ်ပြီးတော့ရှိနေတဲ့ဥစ္စာကျွန်တော်တို့အခုအဲ့စုဖွဲ့မှု data အလိုက်မှာကြည့်ကြရင်ကျွန်တော်တို့လူမျိုးစုအခြေပြုရဲ့စဉ်းစားမှုဟာအခုချိန်ထိမပြောင်းကြသေးဘူးအဲ့အခြေပြုမှာပဲကျွန်တော်တို့ရှိနေသေးတယ်ရှိဖို့လိုအပ်တဲ့အကြောင်းတရားတွေလည်းတို့ကိုစီအကြောင်းပြချက်တွေရှိကြတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးစုဖွဲ့မှုရှိနေတဲ့အချိန်မှာပဲကျွန်တော်တို့တော်လန်ရေးကာလရဲ့တိုက်ပွဲခေါ်တယ်ပေါ့နော်ကျွန်တော်တို့ဒီ2021 September ကအစခေါ်လိုက်တဲ့တိုက်ပွဲကနေဒီ2020ခေါ်ပထမလိုက်ဒုတိယလိုင်းဖြစ်ကျွန်တော်တို့လှုပ်ရှားလာကြတယ်အဲ့လိုမျိုးလှုပ်ကြတဲ့အချိန်မှာသူတို့ကိုစီလှုပ်ရှားရင်းနဲ့ကျွန်တော်တို့အောင်မြင်မှုတွေရလာကြတယ်တွေ့လာကြတယ်အခု2020ခေါ်လမ်းကြောင်းနဲ့ကျွန်တော်တို့လှုပ်ရှားမှုစလိုက်တဲ့အချိန်မှာအဲ့ဒီညီနောင်3ခေါ်ပေါ်ဆောင်လိုက်တဲ့လမ်းကြောင်းရင်နောက်ပြီးတော့ကျွန်တော်တို့စစ်တပ်ကနေစကားစားနေအထူးသဖြင့်ကျွန်တော်တို့ပြန်လည်ထိန်းချုပ်နိုင်ဖို့စူးစမ်းနေတယ်အဲတာလွေအင်အားတွေလည်းပေါ့နော်ကျွန်တော်ဖိနှိပ်ဖို့ကြိုးစားနေတယ်လမ်းကြောင်းတွေကြည့်လိုက်မယ်ဆိုရင်ဒါတရုတ်ရဲ့ project အများဆုံးရှိတဲ့နေရာတွေဆိုတာတွေ့ရအောင်အဲ့တော့တရုတ် project ကိုကျွန်တော်တို့ထိန်းချုပ်နိုင်တယ်ဆိုရင်အနည်းငယ်ညာတရုတ်နဲ့စကားတော့ပြောလို့ရမယ်တရုတ်ရဲ့အသိအမှတ်ပြုမှုခံရမယ်အဲ့ဒါဆိုရင်တော့အနည်းငယ်ညာကျွန်တော်တို့တခြားဟို leverage ပေါ့နော်နိုင်ငံရေးအရာကျွန်တော်တို့ဟိုတို့တုံးလို့ရတဲ့ဖွဲ့ဖဲတစ်ချက်တော့သူတို့ရလာစရာရှိတယ်ဆိုတော့စဉ်းစားမှုပါကြတယ်ဆိုတဲ့ဟာတော့အာတွေ့ရတယ်အဲ့တော့အဲ့လိုမျိုးရှိနေတဲ့အနေအထားရယ်နောက်သူတို့ရဲ့ရှိလာခဲ့တဲ့ရှေးစဉ်ဆက်ရှိခဲ့တဲ့တမိုင်းရယ်သူတို့ရဲ့ယက်တီရဲ့ယက်တီမှုပေါ့နော်ကျွန်တော်လူမျိုးအခြေစုယက်တီကြတဲ့ယက်တီမှုအဲ့ဒီအပေါ်မှာမူတည်ပြီးတော့ရှိနေတဲ့ဟာမှာကျွန်တော်တို့အားလုံးမှန်းသားတဲ့လူမျိုးဒီလမ်းများအလုံးနေပြီးတော့စီတို့စစ်တက်ကြီးလုံးဝချုပ်ငိမ်သွားဘူးဆိုတဲ့ဟာမျိုးတော့ဟုတ်မနေတော့ဘူးဆိုတဲ့ဟာလည်းကျွန်တော်တို့စဉ်းစားလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီနေပြီးတော့စီကိုအားလုံးသွားမယ်စစ်တက်အပြုတ်တိုက်ဖို့ဆိုရင်ကျွန်တော်တို့အားလုံးကြားထဲမှာတူညီတဲ့နိုင်ငံရေးသဘောတူညီချက်တွေရှိဖို့လိုတယ်။ပြီးသွားရင်ကျွန်တော်တို့ဒီလိုမျိုးတိုက်ပွဲတွေဖော်ဆောင်ပြီးတော့စုပေါင်းအင်အားပေါ့မဟာဗျူဟာမြောက် alliance လုပ်မယ်ဆိုတော့10 20ခုဖြစ်လာဖို့တော့မှာတို့2နှစ်ကြော်ကြော်လောက်ကျွန်တော်တို့နှိမ့်နိုင်ပြီးမှကျွန်တော်တို့ operation စရတာဆိုတော့ဒီလိုမျိုးတနိုင်ငံလုံးအနေထားနဲ့လှုပ်ဖို့ဆိုရင်ကျွန်တော်တို့စဉ်းစားရမယ့်ကိစ္စတွေအများကြီးရှိတယ်အထူးသဖြင့်အရင်းမြစ်ပိုင်းဆိုင်ရာစုစည်းဖို့တွေအထိခိုက်တံရရတဲ့လူတွေကဲတင်ဖို့ပြီးလက်နက်ခဲရတင်စားဖို့တောက်ဖို့ဆိုင်နေစည်းရေးစကားတိုက်ပွဲတပွဲဆိုတဲ့ဟာနေ့တစ်ပိုင်းလုပ်တယ်ဆိုရင်တော့မတိန်ထောင်နဲ့ချီကုန်ပဲဆိုတဲ့ဟာကျွန်တော်တို့ကြားနေရတယ်အဲ့လိုမျိုးဟာတွေအတွက်ရက်တည်ဖို့ဆိုတဲ့ဟာအများကြီးကျွန်တော်စဉ်းစားဖို့လိုတယ်အဲဒီစဉ်းစားမှုအပေါ်မှာမူတည်ပြီးတော့ဒီလိုမျိုးစာထွက်လာတယ်ထွက်လာတာဖြစ်လောက်တယ်ဆိုတော့ယူဆနိုင်စရာအကြောင်းပြချက်တွေလည်းရှိတယ်အဲ့လိုတော့စဉ်းစားမိပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဟုတ်ကဲ့မောင်လေးကိုမင်းသွေးတိရဲ့ဒီအမြင်နဲ့သုံးသပ်ချက်လေးသိချင်ပါတယ်ဒီကိုကန့်တက်မရော MNDAA ကလေဟိုဘာကြောင့်အခုလို့ထုတ်ပြန်တယ်လို့မောင်လေးရောမြင်ပါလဲဟုတ်ကဲ့ကျွန်တော်ကတော့ကျွန်တော်ဒီຫນွေဥတော်လိုင်းမဖြစ်ခင်တည်းကဒီဗမာပြည်ရဲ့နိုင်ငံရေးနောက်ခံတမိုင်းကြောင်းအရာ
ဒီ EOI တော်တော်များများရဲ့တဖွဲ့ချင်းစီရဲ့မတူညီတဲ့နိုင်ငံကြီးအမှန်ချက်တွေကလည်းအကြောင်းတရားတစ်ခုလို့ကျွန်တော်မြင်ပါတယ်။အဲနောက်တစ်ချက်ကတော့ရှေ့မှာဆီယမဆွေးနွေးသွားတဲ့အတိုင်းပဲနောက်ခံ background ကလည်းကျွန်တော်ကဒီတရုတ်နယ်ကြောပေးပြီးတော့ဒီမှာလူမျိုးဖြစ်တည်မှုရ data အရာပေါ့နော်အဲ့အရာတွေကလည်းဟိုမနီယိုးဆဲတွေဖြစ်နေတဲ့အပြင်မှာဒီတရုတ်နယ်ဆက်မှာလည်းဖြစ်နေတာလည်းပါတယ်အဲနောက်ဒီတပ်ဖွဲ့တွေရဲ့တရုတ်နိုင်ငံနဲ့ဆက်ဆံရေးကလည်းဒီ diplomacy ရတစုံတရာအတိုင်းအတာတစ်ခုထိရောဟိုဆက်ဆံရေးကောင်းပုံရတယ်ပေါ့နော်အဲ့တော့ဟိုကျင်းနေတာကဟိုမတူညီရဲ့နိုင်ငံကြီးယီမန်ချက်တွေနဲ့ဒီတရုတ်ရဲ့ဟို data ဆက်ဆက်နေတဲ့ဆက်ဆက်မှုအရာဒီပုံမှာတော့ကျွန်တော် hidden agenda တွေတော့ကျွန်တော်ရှိမယ်လို့ကျွန်တော်အနေနဲ့ယုံတယ်အဓိကကတော့မတူညီတဲ့နိုင်ငံကြီးယီမန်ချက်တွေကိုအကောင်နဲ့ဖော်တဲ့နေရာမှာဘုံဆရာခုနရှိမှာဆွေးနွေးသွားပါတယ်ဘုံနိုင်ငံကြီးတူရှူချက်လမ်းညွှန်ချက်ကျွန်တော်မရှိဘူးနောက်ပြီးတော့တိုင်းသားအရာတွေကိုဒါပုံမှန်လင်းလင်းဝေဖန်လို့ရှိရင်တော့နိုင်ငံရေးရဒီတော်နေဦးတော်နိုင်ရေးအောင်ပွဲပြီးသွားရင်ဘာဖြစ်မှာလဲသူတို့ဘာရမှာလဲဆိုရင်နိုင်ငံရေးအာမခံချက်လူပုဂ္ဂိုလ်တဦးတယောက်ကဖြစ်ပါစေအဖွဲ့အစည်းတစ်ခုကပဲဖြစ်ပါစေအဲ့လိုမျိုးအာမခံချက်တိတိပပပေးထားတာမရှိပါဘူးတဖွဲ့ရင်းစီကိုကျွန်တော်တည်တလောက်ကတော့နေဦးတော်နိုင်ရေးနိုင်ငံရေးအမှန်ချက်ဖြစ်တဲ့ Federal Democracy ပေါ့ဒါက overall အကြမ်းမြင့်သဘောပဲဖြစ်တယ်ဟိုမတူညီတဲ့နိုင်ငံကြီးအမှန်ချက်တွေနဲ့ဖွဲ့စည်းထားတဲ့ဒီတိုင်းရင်းသားလက်နက်ကိုင်တပ်တွေမှာကျတော့ကျွန်တော်ကပို့ပြီးတိကျပြီးတော့ပို့ပြီးတော့ခိုင်မာတဲ့အာမခံချက်ရဖို့အတွက်အန်ယူဂျီအစိုးရအနေနဲ့ဒီထက်ပို့ပြီးတော့ဆက်ဆံရေးကောင်းမှုပြီးတော့ပြည်သူကိုလည်းဒီတိုင်းရင်းသားအရာဝင်နဲ့ဆက်ဆံတဲ့အခြေအနေကိုထုတ်ပြန်ဟိုတည်တင်းတဲ့လောက်တော့ထုတ်ပြန်တင်တယ်လို့ကျွန်တော်အနေနဲ့ယူဆပါကျွန်တော်တို့ຫນွေဥတော်လိုင်းကြီးမှာခုနလမ်းများအားလုံးနေပြီးတော့ဆိုโอเคနေပြီးတော့ဝိုင်းတိုက်ပြီးမယ်ຫນွေဥတော်လိုင်းအောင်ဝိုင်းသူတို့အတွက်ဘာရမှာလဲဆိုတဲ့ဒီတိုင်းရင်းသားတစ်ဖွဲ့ချင်းစီကိုတေချာဒီးလောက်ထားတာမျိုးမရှိတဲ့အခါကျတော့ကျွန်တော်တို့နောက်ကွယ်မှာ hidden agenda ရောရှိလိမ့်မယ်ဒီပေါ်မှာစိတ်ဓာတ်တက်ကြွတာအားရော့တာအပြစ်တင်ဝေဖန်တာစိုးတာမျိုးမဖြစ်သင့်ဘူးလို့ကျွန်တော်အနေနဲ့ယူဆပါတယ်ဘယ်လိုပဲဖြစ်ဖြစ်တူမီကနေစခဲ့တဲ့တော်လိုင်းကြီးဖြစ်တယ်ပေါ့ဒီစစ်တပ်တိုက်လို့မရဘူးလို့တသက်လုံးယူဆထားတဲ့စစ်တပ်အခုတိုက်လို့ရကြောင်းလည်းပြနိုင်ပြီးတူမီအဆင့်လည်းမဟုတ်တော့မောင်းပြန်မောင်းပြန်ခြင်းလည်းဖြစ်လာတယ်ကျွန်တော်တိုင်းသားချင်းချင်းတော့စီလုံးထားရမယ်ပြင်ပရဲ့ဘေးပျောကတွေကတော့ကျွန်တော်စီလုံးမင်အားနဲ့ပဲပြန်ပြီးတော့တုံ့ပြန်မှုဟိုပဲလိုပါတယ်မျိုးမျိုးဆိုရင်တော့တယောက်တမျိုးစီတဖို့တမင်းလုပ်နေမယ်ပြီးတော့နိုင်ငံရေးအရာဒီပလိုမေစီအရာဒီလိုမျိုးမမြင်ရတဲ့ကိစ္စတွေမှာထုတ်ပြန်ချက်တွေအပေါ်မှာကျွန်တော်တို့ကအလုံးစုံမတည်သေးဘဲနဲ့ပြစ်တွေဝေဖန်တာတွေကအကြောင်းဖြစ်သွားမှာတွေမာမိတ်ဆက်ဆံရေးပြည့်ဝမှာတွေလည်းဖြစ်လာနိုင်တာရှိတဲ့အတွက်ကိုယ်ကကိုကိုဘူးနဲ့စီလုံးညီညွတ်ဖို့ဒီနှစ်ခုကိုပဲကျွန်တော်တို့ကဟိုဥတည်ချက်ထားပြီးပြောရမှာပါဒါတွေကဟိုနောက်ကျလို့ရှိရင်တော့တစ်ခုခုအကျိုးထူးတာတွေတော့ရှိလာမှာပါဗျဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီ MND ကအခုဒီထုတ်ပြန်ချက်ဒီကြေညာချက်မထုတ်ပြန်ခင်မှာပေါ့လေဒီကျမတို့ဒီပြီးခဲ့တဲ့ဒီ August လလဲပိုင်းမှာတရုတ်နိုင်ငံသားရေးဝန်ကြီးဝန်ကြီးကမြန်မာပြည်ကိုလာသွားတယ်လာပြီးသူစစ်ကောင်းဆောင်တွေနဲ့တွေ့သွားတယ်အဲ့ဒီအချိန်မှာเนาะဒီအထူးသဖြင့်ပေါ့ဗိုလ်ချုပ်မှုကြီးတန်းရွှေနဲ့တွေ့တဲ့အချိန်မှာဒီမြမအရေးကိုပေါ့တရုတ်ကကူညီဖို့ဆိုပြီးတော့ဒီစစ်ကောင်းဆောင်ဟောင်းကတောင်းဆိုတယ်ဆိုတာမျိုးလည်းကျမတို့ကြားရတယ်။နောက်တရုတ်ကလည်းဒီကူညီပါမယ်ပေါ့နော်ဒီမြန်မာနဲ့ပတ်သက်ပြီးတော့ဆိုတာမျိုးတွေပေါ့နော်ဒါမျိုးတွေထွက်ပေါ်လာတာတွေ့ရတယ်။ဆိုတော့အဲ့ဒီလိုထွက်ပေါ်လာပြီးနောက်ပိုင်းမှာမှအခု MNDAA ကအခုလိုထုတ်ပြန်တယ်ဆိုတော့လေဒါကတရုတ်နဲ့စစ်ကောင်စီကိုပေါ့နော်သူတို့ဒီအပေါ်မှာ MNDAA နဲ့ပေါ့စိတ်ကျဉ်နှံ့မှုရအောင်လုပ်တယ်လို့ရောယူဆလို့ရနိုင်လားဘယ်လိုမြင်ပါလဲရှင့်ဟုတ်ကဲ့ဆရာမဒေါက်တာလှကျော်စောဟုတ်ကဲ့ဆွေးနွေးပေးပါရှင့်ဒီလိုဗျဟိုခင်ဗျားတို့ဟိုဇန်နဝါရီလတုန်းကတစ်တုံညနှစ်ခုပထမဆိုင်းအပြီးမှာเนาะတရုတ်ကအဖွဲ့တွေအားလုံးခေါ်ပြီးတော့ hiking သဘောတူညီချက်ပေါ့เนาะအပြစ်ခတ်ရစေဆိုတာလုပ်တယ်ဗျလုပ်ပြီးတဲ့နောက်သူကနိုင်ငံရေးဆွေးနွေးပွဲဆိုပြီးတော့ဟိုဗာလဲတရုတ်ကပြောတာကတော့ဒါအပြစ်ခတ်ရစေုံနဲ့ကိစ္စတွေကမပြီးဘူးဗမာပြည်အရေးနဲ့ပတ်သက်လို့သက်ဆိုင်သူတွေအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတစ်ခုဖြစ်အောင်လုပ်ရမယ်ဆိုပြီးတော့သူကဒါကိုတွန်းတွန်းတိုက်တိုက်လုပ်နေဗျဝိုင်းကြီးကလည်းတောင်းဆောက်ပြောနေအဲကမ္ဘာအပူကွက်တွေပေါ့နော်အဲ့ဒီအပူကွက်တွေကိုသူတို့တရုတ်ပြည်တွင်တဲ့ဝိုင်းဝန်းကူညီပြီးဖြည့်ရှင်းပေးပါမယ်အဲ့တော့ဗမာပြည်အရေးလဲသူတို့ဝိုင်းဝန်းကူညီဖြည့်ရှင်းပေးပါမယ်အဲ့မှာ तू ကမူတွေလဲခြတော့ခြတာလဲဗျ तू ကဗာလဲအဖွဲ့အတိုင်းကို तू ကတန်းတူရည်တူဆက်ဆံပါမယ်လို့စံချိန်စံညုံနှမျိုးမလုပ်ပါဘူးလို့ဘာလို့အဲ့ဒါတွေအကုန်လုပ်ထားတယ်ဗျအဲ့တော့အခုဒီကိစ္စမှာလဲเนาะဟိုစစ်
ဘယ်လိုခေါ်မလဲအပြစ်ခတ်ရဆဲဖို့အတွက်เนาะစစ်ကောင်စီကိုလည်းဆွေးနွေးတယ်အဲ MND ကိုလည်းဆွေးနွေးတယ်ဒါကျမကြားတဲ့သတင်းเนาะအဲ့တော့ MN စစ်ကောင်စီကိုဆွေးနွေးတဲ့အခါမှာစစ်ကောင်စီက MND တင်ထားတဲ့လာရှိုးတို့လောက်ကြိုက်လို့ပြန်ပေးရမယ်လို့သူကပြောတယ်ဒါမှသူကနိုင်ငံရေးဆွေးနွေးပွဲတက်မယ်လို့ပြောတယ်เนาะအဲ့တော့ဒါကို MND ကပြန်မပေးနိုင်ဘူးအဲမပေးနိုင်တဲ့အခါကျတော့တခြားအဲ compromise တွေပေါ့နော်အပြန်အလှန်ညှိနှိုင်းပြီးတော့အဲ NUG နဲ့မဆက်ဆံပါဘူးလို့အပြစ်ခတ်ရဆဲပါမယ်လို့ပါတော့အဲသူထုတ်ရတာပေါ့ဗျာအဲ့တော့ဒါပေမဲ့လို့နော်လက်ဦးမှုကို MND ကမလွတ်ဘူးသူရေးထားတဲ့ထဲမှာပါတယ်နော်အဲသူ့ရဲ့အဲတင်ပိုက်ပြီးသားနယ်မြေတွေကာကွယ်ဖို့သူ့မှာအခွင့်ရှိတယ်ဆိုတာပဲအဲ့တော့အခုအချိန်ထိเนาะဒါဟာဟိုဘယ်လိုခေါ်မလဲ MNDAA ရဲ့ဘယ်လိုခေါ်မလဲသူဟိုနီးနာကျွယ်ဝတာပေါ့ဗျာတရုတ်မှာသူ့ရဲ့ကြက်ကနှစ်ခုပဲဗျာအဲတစ်ခုကဘာလဲဆိုတော့သူ့ရဲ့အဲဟွန်နင်းနေစီးပွားရေး project တွေပေါ့เนาะစီမံကိန်းတွေမထိခိုက်ရင်နောက်တစ်ခုကသူ့ရဲ့ဟိုလူတွေပေါ့တရုတ်လူမျိုးတွေအဲ့ဒီမှာလုံလုံနဲ့လူတွေရဲ့လုံခြုံရေးပေါ့ဒါကိုသူတောက်လျှောက်ပြောနေတာပဲဒီဟာမထိလို့ကတော့ဘာမှသိပ်ပြဿနာမရှိဒီဟာထိမှဆိုးနေတာနော်နောက်တစ်ခုကလည်းကျမတို့သိရမှာတရုတ်ကအခုမဟာဗျူဟာဒီအချိန်ကသူ့အတွက်အချိန်ကောင်းဗျသူကအာဆီယံတစ်ခုလုံးနဲ့တရုတ်နဲ့ပေါင်းထားတဲ့ RCEP လို့ခေါ်တာပေါ့နော် Regional Economic Partnerships အဲ့ဒီဟာကြီးကိုသူကပေါ်ပေါအောင်လုပ်နေရောဗမာပြည်ငြိမ်းချမ်းဖို့လိုတယ်ဗမာပြည်ငြိမ်းချမ်းမှသာလေဒီ supply ဒီထောက်ပံ့ရေးကွင်းထဲမှာအကုန်ပါလာနိုင်တာ哦ဒါကြောင့်သူကဗမာပြည်ရဲ့အရေးကိစ္စကိုမြန်မြန်ထက်ထက်ဖြစ်အောင်လုပ်နေတာကျမတို့ကတော့ကိုယ်တိုင်ပြည်အကျိုးစီးပွားအရာကျမတို့လုံတန်လုံထိုက်တာကျမတို့ဝတရားအတိုင်းကျမတို့တာဝန်အတိုင်းဆက်လုပ်ကြဖို့ပဲရှိပါတယ်ဟုတ်ကဲ့ပါဆရာဒေါက်တာစိုင်းကြည်စင်ဆိုရဲ့အမြင်လေးလည်းသိချင်ပါတယ်ဒီစစ်ကောင်စီဘက်ကဒီလိုတောင်းနေချိန်မှာတရုတ်ကလည်းဒီလိုထုတ်လိုက်တယ်ဆိုတော့ဟိုအဲ့ဒီအပေါ်မှာပေါ့နော်ဘာတွေကြောင့်လို့နော်ဟိုဒီနောက်ွယ်ရပေါ့နော်ဘာတွေအကြောင်းချက်တွေများရှိနေတယ်လို့မြင်ပါလဲဟုတ်ကဲ့ဟုတ်ခုနဆရာမလှကြော်ကြော်ပြောသွားတဲ့တရုတ်ရဲ့အဲလိုအပ်ချက်နှစ်ချက်ပေါ့နော်အဲနှစ်ချက်အပြင်နောက်တစ်ခုရှိတာလေးအာတတိထားမိတာလေးပေါ့အဲ့ဒါလေးကပါလဲဆိုတော့ကျွန်တော်တို့တရုတ်အနေနဲ့သူ့ရဲ့နိုင်ငံရေးရည်တည်ချက်စီးပွားရေးရည်တည်ချက်မှာအနောက်နိုင်ငံတွေရဲ့ဝင်ဆွတ်ဖက်နေတဲ့ဟာအနောက်နိုင်ငံတွေလွှမ်းမိုးမှုကိုရှော့ချဖို့ဆိုတဲ့ဟာတစ်ခုကလည်းသူတို့ရဲ့ရည်ရွယ်ချက်တစ်ခုလည်းမှာပါတယ်ကျွန်တော်တို့ဒီ MND ထုတ်ပြန်လိုက်တဲ့ထုတ်ပြန်မှုမှာကျွန်တော်တို့မြင်တာတဲ့တစ်ခုကအဓိကကျွန်တော်တို့ NUG နဲ့မပေါင်းပါဘူးဆိုတဲ့ကိစ္စပေါ့အစီအစဉ်နိုင်ငံကြီးမပေါင်းဘူးဆိုတာအာဘာလို့ဆိုလိုတာလဲဆိုတော့ကျွန်တော်တို့အနောက်နိုင်ငံအကြီးဆိုတဲ့အထူးသဖြင့် Liberal Democracy ဝါဒလွှမ်းမိုးတဲ့ဆိုးမိုးမှုရှိနေတဲ့စုဖွဲ့မှုတွေနဲ့သူမကပ်ဘူးမပူဘူးဆိုတဲ့သဘောဒါကတရုတ်ကို assurance ပေးတဲ့သဘောပေါ့နော်တရုတ်ရဲ့ရှိနေတဲ့သူ့ရဲ့ agenda ထဲမှာခုနကစီးပွားရေး interest ရှိတယ်ပြီးတော့တည်ငြိမ်ရေး interest ရှိတယ်ပြီးတော့ခုနဆရာမလှကြော်ကြောပြောထားတယ်သူ data တွေမှာစီးပွားရေးရာသူချိတ်ဆက်ဖို့အတွက်လျှင်လျင်းမြန်မြန်လုပ်ဖို့လိုအပ်တဲ့ pro စီမံကိန်းတွေဆောင်ရွက်ဖို့လိုအပ်တဲ့လိုအပ်ချက်ရှိတယ်ပြီးတော့သူရဲ့စီချင်းပင်အမြဲပြောနေတဲ့ one china policy ပေါ့เนาะကျွန်တော်တို့တရုတ်တခုလေပေါင်းစည်းရေးဆိုတဲ့စုစည်းရေးဆိုတဲ့စီမံချက်ကြီးရှိတယ်။အဲဒီစီမံချက်ကြီးအောက်ကနေသူစဉ်းစားပုံရတယ်။အဲဒီစီမံချက်ကြီးနဲ့ in line ဖြစ်မဲ့သူ့ရဲ့ရည်တည်ချက်ကိုဖော်ပြပုံရတယ်။အဲဒီသဘောမျိုးကျွန်တော်တို့မြင်ရတယ်။ဒါမဲ့အဲ့လိုဖော်ပြလိုက်တဲ့အတွက်ကြောင့်မို့စစ်ကောင်စီနဲ့ပုတ်ကတ်သွားမလားဆိုတဲ့ဟာအဲ့ဒါအခါကျတော့တစ်ဖက်မှပြန်ကြည့်သူ့ရဲ့အကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့ဥစ္စာကိုသူစက်ကင်ထားတယ်။နောက်ဆီယမ်မာလှကြော်ကြော်ပြောတယ်လို့ပဲသူ့ရဲ့ data အဲသူ့ရဲ့လူမျိုးတွေကိုအကာအကွယ်ပေးဖို့အတွက်ကိုယ့်ဘာကိုခုခံပိုင်ခွင့်ဆိုတဲ့အချက်ကိုလည်းသူစွဲကင်ထားတယ်။အဲ့တော့ဒီတိုင်းတော့သူအဲခေါင်းခံနေမှာမဟုတ်ဘူးစစ်တပ်နဲ့လည်းပူးပေါင်းမှာတော့မဟုတ်ဘူး။ဒါပေမဲ့သူ့ရဲ့ကိုပိုင်အုပ်ချုပ်ခွင့်ရနိုင်တဲ့ data ကိုတော့သူဆက်လက်ထိန်းသိမ်းသွားမယ်တိုက်ယူသွားမယ်ဆိုတဲ့သဘောမျိုးတဘာဝမျိုးကျွန်တော်တို့မြင်ရတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့မောင်လေးကိုမင်းသွေးသေးရဲ့အမြင်နဲ့သုံးသက်ချက်လေးလည်းသိချင်ပါတယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကျွန်တော်တို့အနေနဲ့မြင်ရမှာမြင်ရတာကတော့ဒီအာဆီယံဒေတာတွင်းမှာသူ့ရဲ့နိုင်ငံဩဇာကြီးထွားတာဒါမှမဟုတ်နိုင်ငံဩဇာခိုင်မာတာကိုလိုချင်တယ်အထူးသဖြင့်အနောက်နိုင်ငံတွေရဲ့အနောက်နိုင်ငံတွေနဲ့ပေါင်းသင်းဆက်ဆံမှုတွေများတဲ့နိုင်ငံတွေနောက်အနောက်နိုင်ငံဘက်ကိုရိမ်းတယ်လို့liberal democracy ပေါ့เนาะခုနဆရာပြောတာကိုကိုစားပြုရအောင်เนาะ liberal democracy ဘက်ကိုရိမ်းတဲ့ဒီနိုင်ငံတွေရဲ့အခြေအနေတွေကိုသူကကြားဝင်ပြီးဩဇာလွှမ်းမိုးမှုအပိုင်းမှာတော့ပါခြင်းပုံရတယ်
လက်ရှိ NUG အစိုးရကိုလေသူက NLD အစိုးရလို့ပဲသူမြင်ထားမှာပါပဲ။ဘာကြောင့်လဲဆိုတော့ဒေါ်ဆန်းစုကြည်လည်းနောက်နိုင်ငံမှာကြောင်းတက်ခဲ့တယ်ဆိုတော့နဲ့နောက်ပြီးတော့ဒီ NUG ဖြစ်လာခင် NLD နဲ့ဆက်ဆံရေးဒီလဲဟိုတရုတ်နဲ့ထက်ဆိုင်အနောက်ဘက်ကိုပိုရိမ့်တယ်လို့သူအနေနဲ့မြင်ပုံရတယ်။ဒါကြောင့်မလို့တာရင်သူကနိုင်ငံရေးစပွဲဝိုင်းကိုအတင်းတွန်းတင်ပြီးတော့ဒီလက်ရှိပြည်ပခါတွေကိုနိုင်ငံရေးဆွေးနွေးပွဲရတာအပြေရှားရမယ်ဆိုပြီးသူအတင်းတွန်းတင်နေရပါတော့ကျွန်တော်တို့ဘက်ကတော့လုံးစရာတစ်ခုပဲရှိပါရဲ့ဒါသူ့ရဲ့ဒီပထဝီဒေတာအတွင်းမှာနိုင်ငံဩဇာလွှမ်းမိုးမှုအပိုင်းကိုကျွန်တော်တို့ဆန့်ကျင်စရာလည်းမလိုသလိုကိုယ့်နိုင်ငံရဲ့အကျိုးစီးပွားကိုမထိခိုက်သေးသေးကျွန်တော်တို့ကဒါဟိုဆန့်ကျင်စရာမရှိပါဘူးဒါသူ့ရဲ့အလုပ်ကိုသူလုပ်တာကိုယ်လည်းကိုယ့်အလုပ်ကိုလုပ်အောင်ကျွန်တော်တို့ဘက်ကလည်းဒီဗမာပြည်သူတွေရဲ့သဘောထားကိုတော့ဒီကမ္ဘာနိုင်ငံတွေရောဒီတရုတ်ပါဝင်အမေရိကန်ဒီနိုင်ငံကြီးတွေကတိအောင်လို့တော့ကျွန်တော်တို့ကပြောနိုင်မှုမြများကြားအောင်လို့လုပ်နိုင်မှုလို့လုပ်တယ်အဲ့ဒါပါလဲဆိုစစ်ကောင်စီနဲ့ဆက်အာဏာရှင်စနစ်ရှိနေသေးသေးစစ်မှန်တဲ့ငြိမ်းချမ်းရေးကျွန်တော်တို့အတိုင်းပြည်မှာရမှာမဟုတ်ရှေ့မှာလည်းအကြိမ်ငြိမ်းဖန်ဖန်second ပင်လုံးတွေရော NCA ရောမျိုးစုံလုပ်ခဲ့ပြီးရပဲသို့တော့စစ်ကောင်စီရဲ့သဘောထားတစ်ချက်ပြောင်းတာနဲ့ကျွန်တော်တို့အတိုင်းပြည်မှာစစ်မီးထတောက်တာပဲအဲ့တော့အဲ့ဒီအချိန်နေဗမာပြည်သူတွေရဲ့စိတ်ပိုင်းဖြတ်မှုလက်ရှိခံစားနေရတဲ့ဒုက္ခတွေနဲ့ဗမာပြည်သူတွေရဲ့စိတ်ပိုင်းဖြတ်မှုကိုတော့ကမ္ဘာဒီဟို community တိအောင်လို့တော့ကျွန်တော်တို့ကမြန်မာအတန်ထုတ်နိုင်ဖို့အတွက်ဒီ NUG အစိုးရရောရပ်ဘက်လူဖွဲ့စည်းရောဝိုင်းပြီးစူးစမ်းကြဖို့လိုတယ်ဒါကကျွန်တော်တို့ရဲ့တောင်းပေါ်တော့လှုပ်ပြရမှာအဲ့တော့မှသာလင်းနားလည်ပြီးတော့ဘယ်လိုလမ်းကြောင်းနဲ့ကျွန်တော်နိုင်ငံရဲ့ conflict ကိုဖြေရှင်းနိုင်မလဲဆိုတော့ဟိုသူတို့ဝိုင်းပြီးကူညီလို့ရမှာပါဒါကတော့လက်ရှိမှာအလိုအဆုံးလို့ကျွန်တော်အနေနဲ့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ပါမြောက်ပိုင်းမဟာမိတ်ညီနောင်၃ဘွဲ့2029စစ်စင်ရေးပြီးခဲ့တဲ့နှစ်အောက်တိုဘာလအဲ့တုန်းကလည်းသူတို့ကြေညာချက်ထုတ်တာရှိတယ်ဒီစစ်အာဏာရှင်ကိုပြည်သူတွေရဲ့နော်အသက်အိုးအိမ်စီးစိမ်ကိုသူတို့ကာကွယ်မယ်နောက်ပြည်သူတွေလိုလားတဲ့စစ်အာဏာရှင်အမြင့်ပြုတ်ရေးမှာလည်းသူတို့ဒီပူးပေါင်းပါဝင်မယ်ဆိုပြီးထုတ်ပြန်ထားတာဒါပေမဲ့အခုဒီ MNDA ကအခုလိုဟိုတစ်ဖွဲ့ကတီးတန့်ထုတ်လိုက်တဲ့အခါမှာပေါ့လူတွေကဟိုစိုးရိမ်တာတော့ရှိလာကြတာပေါ့နော်ဆိုတော့ဟိုဒီကြံတဲ့နှစ်ဖွဲ့အနေနဲ့ရောဒီဘလို့သဘောထားရှိနိုင်မလဲဒါလေးကိုလည်းအခုဆွေးနွေးချင်ပါတယ်ဆရာဒေါက်တာစိုင်းကြည်စင်ဆိုဆွေးနွေးပေးပါရှင်ဟုတ်ကဲ့ဟုတ်သူတို့အနေနဲ့သူတို့ရဲ့ယက်တီချက်ကတေချာပြောထားတာတော့ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ရှိမနေသေးဘူးဒါပေမဲ့ AA အနေနဲ့သူက AA ရဲ့ယက်တီချက်အဲ့ဒါပြောထားရဆိုထားတာရှိတယ် TNL အနေနဲ့လည်းသူအနေနဲ့သူ့ရဲ့ data တွေသူငကိုရှိခဲ့တဲ့အနေအထားသူပြန်ပြီးတော့ဖော်ထုတ်နေရဆိုတဲ့ဟာစဉ်းစားနေရဆိုတဲ့ဟာကျွန်တော်နားလေရမဟာမိတ်၃ဖွဲ့အနေနဲ့ကျွန်တော်တို့ကစုပေါင်းပြီးဖွဲ့ထားတဲ့အချိန်မှာ10 20ခုဖြစ်လာဖို့ဆိုတဲ့ဥစ္စာကလည်းဒါသူတို့တော်တော်လေးကိုပိုင်ပိုင်နိုင်နိုင်ညှိနိုင်နေနိုင်နေနားလည်မှုယူနိုင်နေပြီးရင်ကျွန်တော်တို့ view ဟာမြောက်ချိတ်ဆက်ဆောင်ရွက်နိုင်နေဆိုတဲ့ဟာလည်းကျွန်တော်တို့တွေ့ထားရတယ်တွေ့ခဲ့ရတယ်ပေါ့သူတို့ညီနောင်သုံးဖွဲ့ကြားထဲမှာအခြေခံမူအားဖြင့်သူတို့နားလည်မှုရှိပြီးသားအခုရှိနေတဲ့သူတို့ညီနောင်သုံးဖွဲ့ပတ်သက်မှုကတရုတ်နဲ့အဓိကပြန်ကြည့်လိုက်ရင်တရုတ်ရဲ့အဓိက major project တွေပေါ်မှာသူတို့ဟိုဖိနှိပ်ထိုင်လာတဲ့သဘောရှိတယ်။အဲ့ဒီအခြေအနေပေါ်ကနေသူတို့စဉ်းစားပြီးတဲ့အချိန်မှာအကုန်လုံးကဒါတရုတ်နဲ့မိတ်ဖက်နိုင်ငံရေးစီးပြီးကျွန်တော်တို့အပြတ်ခံလို့မဖြစ်ဘူးဆိုတဲ့ဟာမျိုးသူတို့စဉ်းစားပုံရတယ်။ဒီ DNA အနေနဲ့သူရဲ့မဟာမိတ် alliance ဆိုတော့အပြတ်ခံမှာမဟုတ်ဘူး။ပြတ်သွားရင်လည်းသူတို့ရဲ့စုဖွဲ့မှုနဲ့သူတို့ရဲ့အခုဒီအချိန်ထိရောက်လာတဲ့ operation တွေရလက်ကအနေနဲ့အများပြန်ပြီးတော့အကျိုးတက်ရောက်ဖို့ရှိသွားနိုင်တယ်လို့သူတို့စဉ်းစားနေမယ်လို့ကျွန်တော်အနေနဲ့ယူဆလို့ရပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။အဲကွန်မင်းသွေးတဲ့အမြင်လည်းသိချင်ပါတယ်။ဒီညီနောင်သုံးဖွဲ့တွေကဂျန်တဲ့ AA နဲ့ DNL ရဲ့သဘောထားကိုဘယ်လိုရှိလာနိုင်မလဲ။ဘယ်လိုရှိမလဲပေါ့နော်။ဟုတ်ကဲ့ပါခင်ဗျာဟုတ်ကျွန်တော်တို့ကလေဟိုဒီ MNDA ရဲ့ဒီထုတ်ပြန်ချက်ကိုတော့မှဖိအားပြင်းလုံးလို့အကျောလျှောက်တဲ့သဘောပဲလို့ကျွန်တော်တို့အနေနဲ့အဲ့လိုပဲမြင်တယ်ဒါကြောင့်မလို့သူ့ရဲ့တရုတ်နဲ့ဝေးကွာတဲ့ဒီဒေတာတွေပေါ့နော်တရုတ်လွှမ်းမိုးမှုနဲ့ဝေးတဲ့ AA လို့ဟိုတက်ဖွဲ့ပေါ့သူသိန်းထားတာ18မြို့မှာပလောက်ကတမြို့ကလွယ်လို့ကြံနာရည်ဒီသူ့ပြည်နယ်ထဲမှာပဲရှိနေတာဟိုပြောရရင်ຫນွေဥတော်လိုင်းကြီးမှာတိုက်ပွဲဝင်နေတဲ့အီယာဟိုတွေထဲမှာမှကိုယ်ပိုင်နိုင်ငံတီထောင်ရင်တော့တီထောင်လို့ရနေတဲ့အထိအခွင့်အလမ်းအများဆုံးဖြစ်နေတဲ့အဖွဲ့တရုတ်နဲ့လည်းနယ်စပ်ရန်ဝေးတယ်ပြီးတော့ MND ထက်စာလို့ရှိရင်သူကတရုတ်ပေါ်မှာမှီခုံမှုပြီးတော့တရုတ်ရဲ့လွှမ်းမိုးမှုပို့ပြီးတော့ရော့ကျတယ်လို့ထင်တယ်ဒီတော့ကျွန်တော်အနေနဲ့ AA ရဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့အင်တာဗျူးတွေကိုနားထောင်ကြည့်ရတဲ့အခါမှာလည်းဒေတာတစ်ခုတည်းလွတ်မြောက်ရုံနဲ့ဒီစစ်တိုင်းပြည်လုံးဆက်အာဏာရှင်စနစ်အောက်ကလွတ်မြောက်မှာမဟုတ်ဘူးအချိန်တန်လို့ဆက်အာဏာရှင်စနစ်အားကောင်းလာရင်
ဒီလွတ်မြောက်နေတဲ့ဒေတာလေးကိုပြန်တိုက်ပြီးတော့ငိုတိုင်းမဲ့အာဏာရှင်လောက်ထဲပြန်ကြမှာပဲဆိုရင်ဒီလိုစဉ်းစားချက်မျိုးလည်းတွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်ထင်ပါတယ်ဒီ AA ရော TNL ရောနှစ်ဖွဲ့လုံးဒီအဲ့ဒီ diplomatic အရပဲဟိုမိမမပြတ်တဲ့ပုံစံမျိုးနဲ့ပဲကိုလှုပ်ရှားရှိရတော့ဆက်လုပ်နေမယ်အဲဒီလိုထုတ်ပြန်ချက်တွေမှာလည်းထောက်ခံတယ်ဆိုတာမျိုးနဲ့နာမည်မျက်နှာအပြတ်မခံမင်းနဲ့တော့သွားနေမှာပါပဲဒါကတော့အဲဟိုကိုချောက်ဖို့ကိုမယက်တီနိုင်သေးတဲ့အဖွဲ့အစည်းလေးတွေရဲ့အဲလုပ်နေရတဲ့ပုံစံမှာဒါဒီကာလမှာမဟုတ်ပါဘူးအရင်တော့ကလည်းဗိုလ်ချုပ်တို့ကိုယ်တိုင်ဟိုကို့မှာအင်အားမရှိတော့ဘိုလ်ဖက်စစ်ခေါ်သွင်းလာတယ်ပြီးတော့တခါအင်္ဂလိပ်နဲ့ပြန်မောင်းပြီးပြန်တိုက်ရတယ်ဒါမျိုးတွေရှိရအောင်ဆိုတော့ဒါကတော့ကျွန်တော်နိုင်ငံရေးအရာကို့ဥတီချက်ကိုရအောင်လို့ဟိုခြေလှမ်းလှမ်းရတဲ့အဆင့်တွေပဲလို့ယူဆပါတယ်တော့ဒီနှစ်ဖွဲ့အနေနဲ့ကတော့ဒါမျိုးအကျညာချက်ထွက်လာဖို့တော့ရာခိုင်နှုန်းနည်းတယ်လို့ထင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါဆရာမဒေါက်တာလှကျော်စိုးကရောဘယ်လိုမြင်ပါလဲရှင် AA နဲ့ DNA လေးရဲ့သဘောထားကိုဘယ်လိုရှိလာနိုင်မလဲဆရာမMDA ကဒီလိုဟိုနေ့နေ့ထုတ်ပေမဲ့ AA တို့ကသူတို့မတိုင်မြင်မဲ့မလုပ်ဘူးကြသူတို့အင်မတန်ကြီးမားတဲ့တပ်ပေါင်းစုကြီးတစ်ခုရှိတယ်ကျမသိသလား။ဘာဖြစ်လို့လဲဆိုတော့အဲ့တစ်တုံညာနှစ်ခွန်ဖြစ်ကြတဲ့ကနော်အဲစစ်တပ်ကသူကဟိုတချို့ခင်ဗျားတို့ကြားလာမသိဘူးတချို့မျိုးကိုဝါးကိုပေးလိုက်တယ်။အဲ့ဒါက MNDA ကတင်းထားတာဗျ။အဲ့ဒါကိုသူကဝါးပေးလိုက်တယ်။သဘောက MNDA နဲ့ဝါးနဲ့ပြဿနာဖြစ်အောင်လုပ်တာမဖြစ်ပါဘူး။ MNDA ကဆုတ်ပေးလိုက်တယ်။ဟိုဥခွန်ထွန်းမြန်လာမသိဘူး။ပို့ကအဲ့ဒီခေါင်းဆောင်တယောက်ပြောတာကောင်းတယ်ဗျ။ဒီဆက်အာဏာရှင်စနစ်မရှိရင်ကျန်တဲ့ပြည်ပခါကကျွန်တော်တို့မောင်းနှမချင်းချင်းဖြစ်နေတဲ့ပြည်ခါပဲတဲ့ကျွန်တော်တို့ဖြေရှင်းလို့ရတယ်အမှန်ပဲအဲ့ဒါကြောင့်လို့ကျမသိအားတက်တယ်ဟိုကျန်တဲ့လူတွေလည်းသဘောပေါက်ပုံရတယ်ကျန်တဲ့အဖွဲ့တွေလေအခုကခင်ဗျာစဉ်းစားကြည့်တောက်လျှောက်ဘယ်အဖွဲ့အများအဲဘယ်လိုခေါ်မလဲခွဲထွက်အဲခွဲထွက်မယ်လို့ပြောတယ်ဘသူမှခွဲထွက်မယ်မပြောဘူးနော်အဲနောက်ပြီးတော့လည်းဘသူကမဆိုအချင်းချင်းကြားမှာကူညီတာဟိုအဲ့တက်တုံညာနှစ်ခွန်တိုက်ပွဲစတဲ့အခါမှာနော်ဝါတို့မိုင်းလားတို့ကကြီးညာချက်ထုတ်ရတယ်အဲ့ဒါကလည်းတရုတ်ကဖီအားကြောင့်ပဲသူတို့ဒီတိုက်ပွဲထဲမှာဝင်မပါပါဘူးကြားနေပါမယ်အဲ့လိုပြောတယ်သို့တော်လည်းသူကပြောထားသေးတယ်စစ်ဘေးရှောင်နေအတွက်တော့လူကယူနာတရားအရာကူညီပါမယ်ဆိုခင်ဗျအဲ့လောက်ကင်ကနေလေတချို့ပြေးလာကြရတဲ့လူတွေလောက်ကင်မှာအဲ့တော့ကတထေးတွေမဟုတ်ဘူးပြတပြီလုံးကလက်လုံလက်စားဆင်းရဲသားတွေလည်းရှိရှာတယ်တနည်းအဲ့လူတွေချီချံရောက်လာတာကိုလေဝါလေဝါနေရောမောင်းလာရောလေအိမ်တိုင်းကထမင်းဟင်းချက်ပြီးတော့ဂျိုးဆိုကြတာကောင်းကောင်းကြွေးတာခင်ဗျာဝါတချို့ကြောင်းကလေးတွေမှာလေဟိုအလှူခံပုံးလေးတင်ထားတယ်အဲဗါလဲစစ်ဘေးရှောင်နေအတွက်အလှူငွေဆိုတာကလေးလေးတွေကလေမုံပိုးလေးတွေတောင်ထက်တာခင်ဗျာအင်မတန်ကောင်းတဲ့ဟွန်းင်းကြီးတစ်ခုပေါ်နေပြီကျမတို့ဗမာပြည်သူတွေကြားမှာလေအဲ့ဒါကြောင့်လို့ကျမတို့မပူဟိုသူတို့အချင်းချင်းကြားမှာလေကျမကြည့်တယ်လေ MNDA ကခမစစကြည့်ပထမတရက်ထုတ်ပြီးမှတော့နှစ်ပတ်လောက်ပြန်ပြီးတော့မှပြန်ထုတ်တဲ့ရွယ်ချက်ကကျန်တဲ့လူတွေနဲ့တိမ်မညှိရဒီလိုဖြစ်ကောင်းဖြစ်နိုင်တယ်လို့ထင်တယ်အဲသူတို့နီးပရိရဲ့အရာနော်ဟိုဘလို့ခေါမလဲတရုတ်နဲ့လည်းမျက်နှာမပြက်အောင်အပြည်သူလူထုပဲလည်းမျက်နှာမပြက်အောင်သူတို့ရဲ့မူလယဉ်မှန်းချက်ကြီးလည်းမပြက်အောင်လုတ်တက်ကင်တက်ကုန်ကြပြီဗျဒါကြောင့်မို့မပူကြပါနဲ့သိပြီဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလို့ဒီနေ့စကားဝိုင်းမှာပြည့်ပြည့်စုံစုံလေးပါဝင်ဆွေးနွေးပေးကြတဲ့အတွက်ဆရာတို့ဆရာမတို့ကိုမင်းသွေးသွေးတို့အားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ရဲ့သကဝိုင်းစီစဉ်ကိုလည်းဒီမှာပဲရန်နာပါပြီရှင်ကြည့်ရှုနာဆင်ကြတဲ့အတွက်လည်းကျေးဇူးတူတင်ပါတယ်